ရခိုင်ပြည်ဘူးသီးတောင်မြို့အခြေဆိုင်စစ်ကောင်စီတပ်ရင်းအားလုံးကိုအရခတက်တော်အေကတင်ပိုက်လိုက်ပြီလို့ဒီနေ့သတင်းထုတ်ပြန်ပါတယ်။ထုတ်ပြန်ချက်အထင်မှာရခိုင်ပြည်ဘူးသီးတောင်မြို့ကဖက်စစ်အကြမ်းဖက်စစ်ကောင်စီရဲ့နောက်ဆုံးလက်ကျန်စခန်းတွေဖြစ်တဲ့ဘူးသီးတောင်မြို့ဟာဌာနချုပ်အပါအဝင်မြို့ဟာလက်အောက်ခံတပ်ရင်းတွေအမြောက်တပ်ထောက်ပို့တပ်ရင်းနဲ့တပ်ကစစစ်တွေလက်အောက်ခံဘူးသီးတောင်အခြေဆိုင်တပ်ရင်းတို့အပါအဝင်စခန်းအလုံးကိုအရခတက်တော်က2024ခုနှစ်မေလ18ရက်နေ့မွန်တေ12နာရီအချိန်လောက်မှာတခုမှမကြမ်းသိမ်းပိုက်ရရှိတာလို့ဖော်ပြထားပါတယ်။နောက်ဆုံးသိမ်းပိုက်ရရှိထားတဲ့စခန်းတွေကတော့ဘူးသီးတောင်ပြူဟာဌာနချုပ်အပါအဝင်အမတ3ခုရှိကင်မရာနေ3လေကင်မရာ345ကင်မရာ35နေတရင်တွေအမြောက်တက်ထောက်ပို့တရင်နဲ့ GE တရင်တွေဖြစ်ကြပါတယ်။တပြိုင်နက်တည်းမှာပဲအဲ့ဒီပြူဟာနဲ့တရင်တွေကထွက်ပြေးနေတဲ့စစ်ကောင်စီတပ်သားတွေနဲ့စစ်သွေးကြော့ဘင်္ဂလီတပ်ဖွဲ့ဝင်တွေကိုစစ်ကောင်စီတို့ပူပေါင်းပြီးအရခတက်တော်ကိုတိုက်ခိုက်နေတဲ့စစ်သွေးကြော့ဘင်္ဂလီတပ်ဖွဲ့ဝင်တွေကိုလိုင်းလေရှင်းလေးပိတ်ဆို့တိုက်ခိုက်နေတာကြောင့်ဘူးသီးတောင်မြို့ပတ်ဝန်းကျင်မှာတိုက်ပွဲတွေဆက်လက်ဖြစ်ပွားနေတယ်လို့ဆိုပါရရှင်။